ကဲတော့လူသားတိုင်းကငင်းညာရေးကိုမြင်လို့လေလူလားတယ်ငင်းညာရေးကိုလူလားတယ်ဆိုကြတဲ့ကွာမငင်းချမ်းတဲ့ကိစ္စတွေရှိလို့ငင်းချမ်းရေးရလို့အချက်ဖြစ်လာတယ်နောက်ပြီးတော့ကဘာမှာအခုနေ့စဉ်ကြုံတွေ့နေရတဲ့ဒေသဘုံဖဲမှုတွေလူစုလိုက်ပြုံးလိုက်တပ်ခံရမှုတွေပြည်တွင်းစစ်တွေဒါတွေအားလုံးဟာမငင်းချမ်းလို့ဖြစ်နေရတဲ့ကိစ္စပဲကျွန်တော်တို့မြင်တွေ့နေရတာတွေကအနိဋ္ဌာယမြင်တွေ့နေပဲရှိဖြစ်တယ်လူဆိုတာအနိဋ္ဌာယနေမကြည့်ခြင်းမမြင်ခြင်းမကြားခြင်းဘူးအဲ့လိုပဲဒါမျိုးကဖြစ်လဲမဖြစ်သင့်ဘူးဒီလိုမျိုးလဲမကြုံသင့်ဘူးဒါလူချင်းဖြစ်နေတဲ့ကိစ္စတွေဖြစ်တဲ့အတွက်လူသားဆိုတဲ့လူတစ်ယောက်ရဲ့စိတ်ဓာတ်အခြေခံနဲ့နှလုံးသားချင်းရင်းနှီးပွင့်လင်းစွာဆွေးနွေးနားလည်ဖလဲမယ်အတားရီရှော့မယ်ဆိုရင်အဲ့ဒီငင်းချမ်းကြီးကိုသွားတဲ့လမ်းကြောင်းပေါ်ရောက်မှာပါကျွန်တော်တိုင်းပြည်မှာလည်းဒီလိုပဲကိုတိုင်းသားချင်းချင်းတွေဒီလိုတွေပြစ်ကတ်တပ်ဖြတ်နေရတယ်ကိုတိုင်းသားလူမျိုးစုတွေဒုက္ခတွေတွေဖြစ်နေရတယ်အစားအစင်ရဲ့အနေအဆင်ရဲ့ဖြစ်နေရတာကြုံရကြားရသိရတဲ့ခါကမငင်းချမ်းတဲ့လက္ခဏာတွေငင်းချမ်းကြီးတို့အပ်နေရဆိုရင်အတိတ်ပဲဒီလိုမျိုးရအောင်ပေါ်ဆောင်နေရတယ်။အဲ့တော့အားလုံးပါဗျာ။ငင်းငင်းချမ်းချမ်းဘုရားဟောနဲ့ကြံချိုးရမယ်ဆိုရင်လူတက်တန်းဆိုတာတူတူလေးပါ။ဟိုတနေ့ဟိုတနေ့တည်ကြဒီလောကကြီးထဲမှာရင်ဆိုင်ရအောင်မှာကြုံတွေ့ရအောင်။ဒီလိုနည်းနဲ့လူအသက်တွေကိုမဆုံးရှုံးစေချင်ဘူး။ကိုယ်လောကကောင်းယူကိုယ်ဘာသာသံဃာကောင်းယူလောကကြီးနဲ့ပြေတော့ကြာမြင်ရပြီလားအဲ့ဒါလို့ဆိုစမ်း